ငလာပါရှင်ကျမတို့ထိုင်ပင်လူပါ TV ရုပ်မြင်သံကြားရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပြီးသွားမှာပါပီဒီအက်တွေလက်နဲ့အနံဘိုအနာသိစစ်ကောင်စီရဲ့ကလန်ချာလက်ခံနိုင်စရာမရှိဘဲနဲ့စစ်ကောင်စီတပ်တွေကသာပြည်သူကိုဝင်ချတောင်းပန်ပြီးတော့လက်နဲ့ချအလင်းဝင်ဖို့ PDF တွေကပြန်လည်ဖိတ်ခေါ်လိုက်ပါတယ်ဒီသတင်းကိုတော့ကွန်မင်းညိုကပြပို့ထားပါတယ်ရှင် ကြွကြွဒူရီနဲ့ကိုကျိုးပြည်သူ့ကော်မတီတပ်ဖွဲ့ PDF တွေအပါအဝင်အခြားအဖွဲ့အစည်းတွေအနေနဲ့နိုင်ငံတော်ရှေ့လုပ်ငန်းရှင်တွေမှာပူးပေါင်းပါဝင်ဆောင်ရွက်နိုင်ရည်အတွက်တပ်မတ်စီကံချက်တွေနဲ့အညီဥရေပေါင်းအတွင်းလက်နက်အနှံပြီးပြည်သူ့ဘဝသို့ပြန်လည်ဝင်ရောက်ရင်လက်ခံကြိုဆိုသွားမယ်လို့စစ်ကောင်စီကဇွန်လ17ရက်နေ့ကထုတ်ပြန်လာပါတယ်။အာဏာသိမ်းစစ်ကောင်စီရဲ့အဲ့ဒီထု
ဒါကြောင့်စစ်ကောင်စီရဲ့ကံလမ်းချက်ဟာလက်ခံနိုင်စရာမရှိသလိုစစ်အာဏာရှင်ပြုတ်ချရေးအတွက်သာအဆုံးထိတိုက်ပွဲဝင်သွားမယ်လို့တထုံပြည်သူကြောက်ကြများအဖွဲ့တာဝန်ခံကဆိုပါတယ်။အဲသူတို့ပြောရတော့သူတို့ပြောသကားပါဗျာ။ကျွန်တော်တို့ကျတော့ဘယ်လိုပြောမလဲ။သူတို့ဒီစနစ်ပြောင်းမချင်းဒီဘယ်လိုမျိုးပုံစံနေဆက်ပြီးတော့မလုပ်ချင်းမပြောင်းမပြင်းမချင်းကျွန်တော်တို့ကတိုက်အောင်ပါပဲ။တိုက်လို့ရသ
ပြန်တော့ဖို့လည်းစီစဉ်မရှိဘူးဒါအပြင်စစ်ကောင်စီအနေနဲ့မိမိတို့လုပ်ရအပေါ်ပြန်လဲသုံးသပ်ပြီးပြည်သူတွေကိုဝင်ချတောင်းပန်ဖို့နဲ့လက်လက်ချပြီးပြည်သူထံအလင်းဝင်ကြဖို့တိုက်တွန်းတာပါ။မော်ဘီနယ်အခြေပြုတော်လိုင်းအဖွဲ့တွဲဖက်တာဝန်ခံကလည်းတော်လိုင်းအဖွဲ့အစည်းတွေဟာလက်နက်အဖို့ပေါ်ပေါက်လာတာမဟုတ်တဲ့အတွက်ကြောင့်စစ်အာဏာရှင်အမြင့်ပြည့်ရေးအတွက်သာဆက်လက်လှုပ်ဆောင်သွားမယ်လို့တုံ့ပြန်လိုက်တာပါ။စစ်ကောင်စီကပြည်သူ့ကိုတပ်ဖွဲ့ဝီဒီယိုတွေလက်နက်အမဆိုရင်လက်ခံကြိုဆိုသွားမယ်လို့ထုတ်ပြန်တော့ပုံမှာတော့လက်ခံနိုင်စရာအကြောင်းမရှိတဲ့ဒီအဖြစ်ဟာတာတပုတ်လို့ပဲကျွန်တော်သတ်မှတ်တယ်ဒီဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီအများကိုအဖွဲ့ C အပအဝင်ဒီ UG တွေ Local PD App တွေ PDF တွေကတန်းတဲ့ App တို့အတွက်ကျွန်တော်ကပေါ်ပေါက်လာတဲ့အဖွဲ့ C တွေမဟုတ်ဘူးလေနော်အာဏာသိမ်းစစ်ကောင်စီကတော့ပြည်တွင်းလက်နက်ပဋိပက္ခတွေအကြောင်းပါတီစုံဒီမိုကရေစီအထွေထွေရွေးကောက်ပွဲကျင်းပဖို့အပါအဝင်ရှေ့လုပ်ငန်းစဉ်5ရက်ပေါ်ဆောင်ဖို့ထိခိုက်မှုတွေရှိနေသလိုနိုင်ငံတော်တည်ငြိမ်အေးချမ်းရေးနဲ့ဒီမိုကရေစီထွန်းကားရေးကိုပါထိခိုက်နှောင့်နှေးစေတယ်လို့ဆိုထားပါတယ်ကြိုက်ထူတော်လိုင်းအင်အားစုတာဝန်ခံကလည်းစစ်ကောင်စီရဲ့ကံလန့်ချက်အပေါ်အယုံကြည်မရှိတဲ့အတွက်လုံးတဲ့လုံးထိုက်တာဆက်လက်လုပ်သွားမယ်လို့တုံ့ပြန်လိုက်ပါတယ်။အာဏာရှင်ကိုမချဲလို့ဖြစ်တော်လာနေတာပဲလေ။သူတို့ဘယ်လိုမှကိုယ်ကဘွားတော့ဒါသူတို့ယုံကြည်မှုလည်းမရှိဘူး။ပြီးတော့တို့ရဲ့ဒီလိုကျတဲ့တဲမခံဘူးလေ။သူတို့တော့မလုပ်ဘူး။ပြန်ပြန်ပြတ်ဆုံးဘူးလေ။ဒီကနေ့မာဂျင်နာတော့ဘာသူ့အနေနဲ့မာဂျင်နာ။သူတို့တို့ပြောတဲ့ဒီကနေ့သူ့လည်းဟိုစီတောင်ကိုဘာလို့ကိုယ်တိုက်တူချင်တာ။ဒါအပြင်တော်လိုင်းအင်အားစုတွေကိုလက်နက်ချဖို့ကံလန့်ချက်ဟာစစ်ကောင်စီတပ်မှအင်အားချိနဲ့လာတဲ့အခြေအနေကိုဖော်ပြနေတာဖြစ်တယ်လို့ဆိုပါတယ်။အာဏာသိမ်းစစ်ကောင်စီရဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကိုလက်နက်အံ့နံမှုပြောဆိုနေပေမဲ့စစ်ကောင်စီတပ်ကနေစွန့်ခွာလာတဲ့စစ်ကောင်စီတပ်ရဲ့ရဲတပ်ဖွဲ့ဝင်1000ကျော်ထိရှိလာပြီလို့ပြည်သူ့စစ်သားများအဖွဲ့ကထုတ်ပြန်ထားပါတယ်။လက်ရှိမှာတော့အမျိုးသားညီညွတ်ရေးအစိုးရ NUG လက်အောက်မှာတောင်ပထမ်းဆောင်နေတဲ့ပြည်သူ့ကော်မတီတရင်တပ်ဖွဲ့ပေါင်း250ကျော်ရှိနေပြီးတပ်အင်အားအနေနဲ့တသိန်းကျော်ထိရှိလာပြီလို့ NUG ကော်မတီဝန်ကြီးဌာနကဆိုထားပါတယ်။ကျွန်တော်မင်းညိုပါခင်ဗျာ။ရန်ကုန်စစ်မှုဆောင်တွေကတရုတ်စစ်ရုံ60ရာခိုင်နှုန်းကျော်ပြန်လည်ဖွင့်လှစ်နေပါတယ်။စစ်ရုံတွေပြန်ဖွင့်နိုင်ဖို့အတွက်ပုံမှန်အခြေအနေကိုပြန်ရောက်နေပြီလား?အလို့သမားတွေရဲ့ဘဝကရောဘလို့ရုန်းကန်နေရပါလဲ?စာရာတွေကိုတော့သူတာချမ်းသာကတင်ဆက်ပေးသွားမှာပါ။ရန်ကုန်တိုင်းကစစ်မှုဇုံတွေမှာစစ်ရုံအလုံးရုံစုစုပေါင်း6000ကျော်ရှိပြီးအဲ့ဒီအထက်ကတရုတ်စစ်ရုံတွေရဲ့60ရာခိုင်နှုန်းကျော်90ရာခိုင်နှုန်းလောက်ဟာဧပြီ-မေလဇွန်လတွေမှာပြန်လည်ဖွင့်လှစ်ခဲ့ပါတယ်။တရုတ်လုပ်ငန်းရှင်တွေကဆေးရနာသိမ်းပြီးနောက်မှာအထွေထွေကျက်တဲမှုတွေကြောင့်စစ်ရုံတွေရပ်နားခဲ့ပေမဲ့လက်ရှိအချိန်မှာအထက်ကျုပ်စစ်ရုံအများစုပြန်လည်ဖွင့်လှစ်လာတာပါ။အလုတ်သမားတွေအတွက်အလုတ်ကန်အခွင့်အရေးရလာနိုင်တဲ့ဆိုပေမဲ့စစ်ရုံတွေကရတဲ့အကျိုးမဲ့ရာခိုင်နှုန်းတခုဟာစစ်ကောင်စီအတွက်အထောက်ပံ့ဖြစ်လာမှာပါ။နိုင်ငံတကာမျက်နှာစာမှာလည်းစစ်ရုံအလုတ်ရုံတွေလက်ပတ်နိုင်တယ်ဆိုပြီးမျက်နှာကောင်ပြလာနိုင်မဲ့အခြေအနေတည်းရဖြစ်လာပါဗျ။60ရာခိုင်နှုန်း90ရာခိုင်နှုန်းတော့ပြန်ဖွင့်စရာတွေ့တယ်။ကြောင်းလေးမဟုတ်ဘူး။မေသာဝန်နဲ့ပုံများသွားတယ်။
ไปจะใส่มาชาดเมเลยที่เราไปที่เราสมัครชาวบ้านเพื่อนเนี่ยแต่ยังไปยังในยังต้องยอมรับอย่างเพื่อนเนี่ยไปยังเลยขนาดเลยไปแต่ที่เราบอกอย่างเพื่อนเราตัวดื้อเลยยังตอนเราจะยกเลยตัวชี้เลยไทยอ่ะตัวเขาในเวชี้เลยไทยอ่ะเจ้าเลยอาจจะเนี่ยว่าเพื่อนเนี่ยใส่หัวชี้โอกาสแล้วในวิธีเราไปตัวเลยตัวเลยเจ้าเนี่ยอย่างเพื่อนเนี่ยคุยชิมาชอบไหมไปตัวเลยเจ้าเนี่ยอย่างเพื่อนเจ้าอย่างกูได้ด้วยหลายใจอ่ะช่วยปีตาเมียกล่ะเจ
ောင်ထားတာပါဆက်မှုဇုံတွေမှာတရုတ်လုပ်ငန်းရှင်တွေကအများဆုံးယင်းဒီမြုံနှံထားတာဖြစ်ပြီးထိုင်းဂျပန်နဲ့တောင်ကိုရီးယားနိုင်ငံတွေကလုပ်ငန်းရှင်တွေရဲ့ယင်းဒီမြုံနှံမှုတွေလည်းရှိပါတယ်ဆက်ယုံတွေအများအပြားပြန်လည်ဖွင့်လှစ်လာပေမဲ့အလုပ်သမားတွေကိုအနေအထားလောက်ခလာတာ4800ကျပ်နှုန်းမပေးချင်တာကြောင့်3600ကျပ်နှုန်းနဲ့နေသားဝန်ထမ်းတွေကိုပဲခန့်အပ်တာတွေ့ရပါတယ်ရွှေပြည်သားမျိုးနွယ်မှာနေထိုင်တဲ့အလုသမားတယောက်ကတော့တနေ့ထက်တနေ့စာဝန်တွေကြီးကျတယ်လာတာကြောင့်ခေတ်ဆိုခေတ်ပြတ်တွေကနေအမြန်ဆုံးလွတ်မြောက်ချင်နေပြီးအရင်လိုအခြေအနေမျိုးပြန်ဖြစ်စေချင်တယ်လို့ဆိုပါတယ်။ဟုတ်ကဲ့ဒီကနားမှာဒါအလုပ်သွားချာနေရမယ်။ဘိုးမရရွာလေးရတဲ့အဲ့ဒါမှအလုပ်ကမရအဲ့ agency တို့ကအလုပ်ကမရသူကစားရရင်ပေးရတယ်အလုပ်ကမလာသေးဘူးပြည်ပြထောင်ပြန်မှာတော့မအားလို့ဖြစ်နေတာ။ဒါမှမဟုတ်အခက်ခဲရအောင်အားကြီးပဲအလုပ်နဲ့ပတ်ရတယ်ကတော့များနေတာအခုလေဘူးအကြောင်းတရားမှာပိုးလက်ရှိရောက်တော့တကယ်အလုပ်မရှိဖြစ်နေတာအခုပါလေ။တရုတ်လုပ်ငန်းရှင်တွေစက်ယုံတွေပြန်ဖွင့်ပြီးလုပ်ငန်းလည်ပတ်ဖို့ကြိုးစားလာပေမဲ့ပြည်တွင်းကအသေးစားနဲ့အလက်စား SME စက်ယုံလုပ်ငန်းရှင်တွေကတော့လုပ်ငန်းပုံမှန်လည်ပတ်ဖို့ရုန်းကန်နေရပါတယ်။ပြစမီမရတာ73စီဈေးတက်တာဒေါ်လာဈေးမငြိမ်တာဘဏ်စနစ်ပုံမှန်မလည်ပတ်နိုင်တာအင်တာနက်နဲ့ဆက်သွယ်ရေးစနစ်တွေပျက်စီးကုန်တာအွန်လိုင်းငွေလဲလုပ်ငန်းတွေကိုရာခိုင်နှုန်းပေးပြီးငွေလဲနေရတာတွေကြောင့်အခက်အခဲတွေ့နေရပါတယ်။စစ်ကောင်စီကအလုံးလုံးဖို့ဖြစ်နိုင်ခြင်းမရှိတဲ့လုပ်ငန်းစုံတင်တာတွေလည်းအများကြီးခေါ်နေပေမဲ့လုပ်ငန်းရှင်တွေကတော့သူတို့နဲ့ပတ်သက်ပြီးအလုံးလုံးဖို့စိတ်ကူးမရှိဘူးလို့ဆိုကြပါတယ်။ကုလုံကြီးကလူကလေအတိုးကလေမဆောင်တဲ့အတိုးအတွက်တနေ့လားတနေ့တွေ့ယူတာတော့ကုလုံကြီးကအတိုးကြီးပဲကိုတနေ့လုံးပဲလည်းမဆောင်တဲ့အတွက်အတိုးကြီးပဲကိုဒိန်း90တော့ပေးလိုက်ရတယ်။အဲ့တော့အတင်းကောက်တာတရားစွဲမဲ့ဆိုတဲ့စာရီးပါလာမှာလို့ရှိတယ်။ဆီကံမလုပ်တဲ့အဖူတုံကြီးတွေကတော့တနာလို့ဆိုပြီးချက်ခံလို့နေတာကိုအားလုံးအပြုတ်ပဲဖြစ်ရမှာ။ဆရာနာသိမိချိန်မှာတော့တိမ်နဲ့ချီတဲ့လုပ်သားတွေဟာလုံလမဲ့ဖြစ်ပြီးစာဝန်တွေကြီးကျတဲ့ခဲ့တာကြောင့်အင်းကြီးချင်းထိုင်းနဲ့မလေးရှားနိုင်ငံတွေစီလုံကန်ရှာဖွေဖို့ကြိုးစားသူတွေတနည်းတစ်ခြားအများပြလာပါတယ်။တည်ဝင်လမ်းကြောင်းဖြစ်တဲ့လုံကန်ရှာဖွေအေဂျင်စီတွေကနေတဆင့် MOU ထိုးပြီးဆက်လုပ်တဲ့လုပ်သားတွေလည်းရှိလာပြီးဂျွန်လာဇန်အထိလုပ်သား1000လောက်ထိုင်းနိုင်ငံကိုပို့ပေးခဲ့တယ်လို့စစ်ကောင်စီလက်အောက်ခံလုံသမားဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။လက်တွေ့မြေပြင်မှာတော့ဝန်ထမ်းတွေကအာဂရီလိုက်စားတာလုံရှင်တချို့ကကောင်းမှုပြအမြတ်ထုတ်တာတွေကိုအလုပ်သမားတွေကရင်ဆိုင်နေရပါတယ်။ညာပြင်းနေမှာအလုပ်ကရရှာလို့မရတော့ဘူး။ကိုယ်ပိုင်လုံးလို့ဘုတ်တော့လည်းကိုယ်ပိုင်လုံးပြရတဲ့ဆင်းရဲကြီးရော။များလို့ခုဆက်အောင်လုပ်နေလုံးမယ်၊ကုမ္ပဏီလုံးတွေလုံးမယ်ဆိုရင်လုံးတွေကခန့်နေအရာရှာလာတယ်၊ပေးတဲ့အရာများနေတယ်။ခုံရင်းတွေတက်တယ်။အလုပ်ကြီးကရှာပါလာတဲ့အခါကျကြီးပွားအောင်အဲ့ဒါဆိုအာဘူအားထားပြီးတော့သူကသွားကြတယ်။အဲ့ဒါကြောင့်ညာကုလက်ပါရင်တော့ဖိုင်နာလေးတစ်ခါရှိတာပေါ့။နိုင်ငံသဘောတူညီမှုစာချုပ်လော MOU အရမြန်မာ၊လာအိုနဲ့ကမ္ဘောဒီးယားသုံးနိုင်ငံကရွှေပြောင်းလုပ်သမား3400ကျော်ကိုထိုင်းနိုင်ငံကအလုပ်လုပ်ကန်ခွင့်ပေးထားပါတယ်။မြန်မာနိုင်ငံက3000ကျော်၊လာအိုနဲ့ကမ္ဘောဒီးယားနိုင်ငံကအလုပ်သမား3000ကျော်လုပ်ကန်ခွင့်ရမှာဖြစ်ပါတယ်။တစ်ဖက်မှာလည်းတရားမဝင်ဝင်ရောက်တာတွေတိမ်းနဲ့ချီရှိနေပြီးဖမ်းဆီးခံရတာနဲ့ပြန်ပို့ခံရတာတွေရှိပါတယ်။ဂျွန်လာဇာမှာထိုင်းနိုင်ငံတောင်ပိုင်းကနေတဆင့်မလေးရှားကိုသွားဖို့ကြိုးစားတဲ့မြန်မာနိုင်ငံသား400နီးပါးကိုထိုင်းအာဏာပိုင်တွေကဖမ်းဆီးခဲ့ပါတယ်။မြန်မာနိုင်ငံသားတွေဟာကုကေရမဲ့နေတဲ့အတွက်အမျိုးသားညီညွတ်ရေးအစိုးရ NUG ကအကူအညီတွေပေးနေကြတယ်လို့ထိုင်းနိုင်ငံတောင်ပိုင်းဆုံခလာခရိုင်ဟဲ့ရိုင်မြို့မှာအခြေစိုက်တဲ့မြန်မာလူမှုကူညီရေးအဖွဲ့အစည်းတစ်ခုကမြစ်တာရက်ခံပါတယ်။မခွေရနေပန်တင်တန်ဒီအင်မူကြီးထောင်းတော့တော့လကောင်းဒီအစိုးရပိုင်းထိတ်တိကောင်းဆောင်လို့သူတို့နဲ့ပူမောင်ဝေးရဆိုတဲ့အမည်တွေမှာဖြင်းနေတဲ့ညီမလုံသမားတွေဒုက္ခရောက်နေတဲ့ဟာလေးဘယ်လိုပြန်လဲကိုညီနိုင်မလဲဆိုတာလူကြီးချင်းညီနိုင်လို့ကိုကောင်းတော့သူတို့ပဲချအနေပြအာနာပိုင်ပေါ့ဒီအင်မူကြီးပဲချတဝန်ယူရဖြစ်စေပေးနိုင်မယ်ဆိုရင်တော့ပူဝေးရတော့အချင်းပြတော့သူတို့ခက်ခဲလေးလေးကိုလေကိုညီရရောက်တော့လက်တလုံးမှာလူမှုကူညီရေးအဖွဲ့အစည်းတွေနဲ့အလူရှင်တွေကထိုင်းနိုင်ငံတွင်အဖမ်းခံသူတွေစာဝတ်နေရေးအတွက်တက်နိုင်သလောက်အကူအညီပေးနေကြပါတယ်ဒီချိန်ဒီမှာထိုင်းအာဏာပိုင်တွေကဘာထောက်ထားမှမရှိတဲ့မြန်မာနိုင်ငံသားတွေကိုဂျွန်လ16ရက်နေ့ကနေဂျွန်လကိုနောက်ဆုံးထားပြီးအလုပ်လုပ်ကန်ခွင့်အတွက်လုပ်သားစီရင်တင်မှုခွင့်ပြုပေးထားပါတယ်မြန်မာနိုင်ငံတွင်းစစ်ရေးအခြေအနေတွေကြောင့်ပြည်တွင်းကိုပြန်မဖို့ပဲငင်းကြတဲ့အနေနဲ့အလုပ်လုပ်ကန်ခွင့်ပေးဖို့ရပ်ဖတ်ဖွဲ့တွေကတောင်းဆိုတဲ့အတွက်အခုလိုခွင့်ပြုလာလို့ဆိုပါတယ်ဆောင်လာပိုင်းဆက်ဆောင်နေစားပြီးတော့ဆောင်လာပိုင်းကုန်တဲ့ ठी မှာလူကမာတွေစည်ရင်တင်လို့ရတဲ့ဆိုတော့သူတို့ပြင်ညာချက်ထုတ်ရပါတယ်ခင်ဗျာအခုဆိုရင်တရားဝင် MOU တစ်နှစ်ကလည်းပြန်လဲလက်ပတ်ဖို့ဆိုလိုတာလောက်လာပြီသူတို့ထွက်တဲ့လုပ်ကုမ္ပဏီတွေကထွက်နေကြပြီတရားဝင်လမ်းကြောင်းတွေပဲလာပါလို့မြန်မာပြည်သားတွေပြောနေတယ်
Nhà mạng nâng ngàn đồng xây dựng lưu yếu mà khuẩn thông này là nhịp bà mà em yêu thà lâu thà tất tình cụ thông cho em yêu thà mì lâu thà lê tình cụ thông cho sư sư vọng lâu thà cháu tình cụ thông cho lâu lâu càng gây ra lại lâu nâng thông xây dựng này anh đi xô yá lâu thà mà vô nhị thà này mà tàn rùi gà phô bà bà rè em dì bì xa yá lâu thà mà dì yá phô ai ở lâu gà rò nhà mạng bì rì lâu thà mà khuyên yì chú bào khăn yá rà rùi gù sông gà mù gom xin tì yá phô dì mê lâu tốt bàn thà bà rè ILO ကမြေပြင်အထူးတကယ်ဆင်းနိုင်ပြီးအလုပ်သမားတွေရဲ့အခွင့်အရေးချိုးဖောက်ခံမှုတွေကိုဖြေရှင်းပေးနိုင်မလားဆိုတာကတော့စောင့်ကြည့်ရမှာဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရအလုပ်သမားဝန်ကြီးဌာနနဲ့စစ်ကောင်စီအလုပ်သမားဝန်ကြီးဌာနတို့ရဲ့အားပြိုင်မှုမှာဘယ်သူကအသာစီးရမလဲဆိုတာကလည်းအလုပ်သမားတွေအတွက်အရေးကြီးနေပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ某月某月天也比较撇的，价格水果呢比较没包完嘛，送了十多元那个，单笔的人对你来说，今年比较白的，虽然杀人其他他的偏那个，某月六月面是用个七十个加班的，某月六月嘛，虽然那些生钱的被毛三那边木瑞个，是讲是也，比那木瑞价格呢，比老你价的六十八的。မောင်ရလုံငယ်များအစည်းအဝေးအနေနဲ့စစ်ကောင်စီဆန့်ကျင်ရေးတပိတ်မောက်ဆန္ဒပြမှုတွေကိုတော်လှန်ရေးအဖွဲ့အစည်းအားလုံးနဲ့အတူအရှိန်အဟုန်မပြတ်ဆက်လက်လှုပ်ဆောင်သွားမှာဖြစ်ပြီးပြည်သူအားလုံးလည်းသွေးအေးမနေဘဲနဲ့ပူးပေါင်းပါဝင်ဆောင်ရွက်ကြဖို့ကိုလည်းနှိုးဆော်ထားပါတယ်။ဇန်နဝါရီ17ရက်နေ့ဟာညုံလာပြည့်နေ့ဖြစ်တဲ့အတွက်ကြောင့်ဗုဒ္ဓဘာသာဝင်တို့ရဲ့ထုံးစံအတိုင်းဖျားဖို့အများပြားလာရောက်လို့ရှိတဲ့နေ့ရက်ဖြစ်ပေမဲ့မောင်ရမျိုးပေါ်ကအထင်ကြီးရဖျားတွေမှာဖျားဖို့လာရောက်သူအလွန်နှေးပါခဲ့တယ်လို့ဒေသခံတွေကပြောပါတယ်။GB ရုံးနေတဲ့ကြားရဲ့နောက်ဆုံးစုစည်းရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ကျမကတော့ခိုင်ပန်းနေပါ